သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation စသတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းထင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းများကတော့လှိုင်မြို့နယ်စစ်တပ်ပိုင်းချင်းမြင်စက်ယုံကအလုတ်သမားမိမ့်မပြူများကိုနေပြည်တော်ရှိစစ်ကောင်စီတပ်မှအရာရှိများအားပြုစုရန်အထမစေလောခံနေရကြောင်းနဲ့နေပြည်တော်တွင်ဒုရာခံဘုတ္တူလမ်းကျိတ်ဆက်ကိုဆိုင်ကယ်ဖြင့်ဝင်တိုက်မိပြီးတေဆုံးသွားကကျောင်းကုန်းမြို့ရဲစခန်းကလည်းဒူရဲအုံနဲ့အခြားအဆင့်တပ်ဖွဲ့ဝင်6ဦးဖမ်းဆီးခံရထောင်ဒဏ်3နှစ်အထိပြစ်ဒဏ်ချမှတ်ခံရကြောင်းသတင်းရဲစစ်ကောင်စီအားတော်လှန်ရန်အားထက်တန်သည့်ပရိုစောွယ်ထူဝင် KNU ဥက္ကဋ္ဌအဖြစ်တင်မြောက်ခံရကြောင်းသတင်းများနဲ့အတူကိုစင်တော်နိုင်နဲ့တော်လှန်စာရေးဆရာတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်ပထမဦးဆုံးသတင်းအနေဖြင့်လှိုင်မြို့နယ်စစ်တပ်ပိုင်ချင်းမြင်စက်ယုံမှာအလုံးလုံးကင်နေတဲ့အလုံးသမားမိမပြိုလေးတွေဟာနေပြည်တော်ကောင်စီနယ်မြေကစစ်ကောင်စီတပ်အရာရှိတွေကိုပြုစုပေးဖို့အထမဆေးလွတ်ခံနေရတယ်လို့လှိုင်မြို့ခံတွေစီကသိရပါဗျ။နေပြည်တော်ရှိစစ်ကောင်စီအရာရှိ80ဝန်းကျင်ကိုချင်းမြင်စက်ယုံကမိမပြိုလေးတွေဟာနှစ်ပတ်ကြာတွားရောက်ပြုစုပေးရပြီးစက်ယုံရှိမိမပြိုအလုံး15ဦးစီအလှည့်ကြောင့်အထမဆေးလော့ခံနေရတာဖြစ်တယ်လို့စက်ယုံနဲ့နှီးဆက်သူတို့ကပြောပါရယ်။သူတို့ရဲ့အဝိရှော်ရတယ်၊မိဖို့တိုက်ရတယ်၊နှိတ်ခိုင်းရတယ်၊သူတို့စားဖို့တောက်ဖို့လုပ်ပေးရတယ်။ပြီးတော့တခြားလိမ်မိုင်းဆိုင်ရာကိစ္စတွေလည်းရှိသေးတယ်ထုံမပြောသင့်လို့ပါ။မခံနိုင်လို့ပြန်ပြောမိတဲ့အခါမှာကိုထီးလက်ရောက်ကျူးလွန်တာတွေရှိတယ်လို့ချင်းမြင်စက်ယုံကတက်လက်ပိုင်းအရွယ်အမျိုးသမီးဝန်ထမ်းတို့က ERI Time ကိုပြောပါရယ်။လက်ရှိမှာစစ်ကောင်စီပိုင်ချင်းမြင်စက်ယုံကိုစက်ယုံမှုဥခိုင်ရွှေဥဆောင်၍ခေါင်းဆောင်မိုင်း30နဲ့လဲပတ်နေတာဖြစ်ပြီးအမျိုးသမီးအလုတ်သမား100ဝန်းကျင်နဲ့အမျိုးသားအလုတ်သမား200ဝန်းကျင်ရှိတယ်လို့မျိုးခန့်တွေစီကသိရပါဗျ။အဲ့ဒီစက်ယုံမှာရှိတဲ့အလုတ်သမားအမျိုးသားအများစုဟာခြေပြက်လက်ပြက်နဲ့စစ်ကောင်စီတပ်ကစစ်တပ်ထွက်တွေများတယ်။ချင်းမြင်စက်ယုံဝန်ထမ်းတွေရဲ့ပြောဆိုချက်အရသိရပါဗျ။အဆိုပါစစ်တပ်ပိုင်ချင်းမြင်စက်ယုံမှာဝန်ထမ်းပေါင်း1000ဝန်းကျင်ရှိတဲ့အနက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အနာသိမ့်မှုကိုအနာဖီဆန်က CDN ပြုလုပ်လာသူဝန်ထမ်း50ထပ်မင်းဲရှိတယ်လို့သိရပါဗျ။စက်ယုံမှာအဆောင်နေပြီးအလုပ်လုပ်တဲ့အပြိုလေးတွေကိုရွေးလွှတ်တာပါ။အိမ်နောက်ရှိတွေကိုမလွှတ်ဘူး။သူတို့ယောက်ျားတွေနဲ့ပြဿနာတက်မှာဆိုလို့မတော်ရင်အလုပ်ထုံမယ်။အဆောင်ကနေလည်းမောင်းထုံမယ်လို့ပြောတယ်။သူတို့ရဲ့ပြောတော်ဆက်လို့သဘောထားဆက်ဆံနေကြတာ။တိုင်ရဲတဲ့သူလည်းမရှိဘူးလို့၎င်းကဆက်လက်ပြောဆိုပါတယ်။ချင်းမြင်စက်ယုံအတွင်းရှိအလုပ်သမားဝန်ထမ်းတချို့ကလည်းအခုလိုအလုသမားမိမပြိုလေးတွေအများစုကလူအခွင့်အရေးချိုးပေါက်ခံနေရတာကိုကျေနပ်မှုမရှိဘူးလို့သိရပါတယ်။အရင်ဆုံးနေပြည်တော်ကဘုကတော်တွေအိမ်မာထားကြတယ်။အဲ့ဒီအိမ်ကအိမ်မှုကိစ္စတွေလုပ်ခိုင်းတယ်။အဲ့ဒီလူတွေလုပ်ပြီးကမှရှေ့တန်းထွက်မဲ့တပ်မှုတွေပိုလောင်းတွေစီကိုတဆင့်ပို့တာလို့စစ်တပ်အတိုင်းဝိုင်းနဲ့နှိစက်တဲ့သူတို့ကပြောဆိုပါတယ်။အဆိုပါစစ်တပ်ပိုင်ချင်းမြင်စက်ယုံရှိအလုသမားမိမပြိုလေးတွေဟာ2023ခုနှစ်ကနေစတင်ပြီးလက်ရှိ2023ခုနှစ်အထိနေပြည်တော်ကိုပို့ဆောင်ခံနေရတာ10စုနဲ့တစုသာရှိခဲ့ပြီလို့လည်းသိရပါဗျ။ဒါအပြင်အဲ့ဒီချင်းမြင်စက်ယုံကိုအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကမကြာခဏဝင်ရောက်စစ်ဆေးလေးရှိသလိုစက်ယုံအပြင်မှာလည်းလုံခြုံရေးတွေအပြည့်ချထားတယ်လို့စက်ယုံဝန်ထမ်းရဲ့ပြောဆိုချက်အရသိရပါဗျ။လှိုင်မြို့နယ်စစ်တပ်ပိုင်ချင်းမြင်စက်ယုံရှိအလုသမားမင်းမပြိုလေးတွေကိုနေပြည်တော်ကောင်စီနယ်မြေအတွင်းကဘယ်နေရာတွေကိုပို့ဆောင်နေတယ်ဆိုတာကိုတော့ ERI တိုင်းသတင်းဌာနအနေနဲ့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအရနေပြည်တော်ဇေယျသီရိမြို့နယ်နန်းအော့အုပ်စုရန်ကုန်မန္တလေးလမ်းဟောင်းမိုင်တိုင်236မြင်းဆောင်2နဲ့236မြင်းဆောင်3မှာဧပြီလ30ရက်နေ့ညနေ9နာရီကလမ်းမပေါ်မောင်းနှင်နေတဲ့လမ်းကျိတ်ဆက်ကိုအနောက်ကနေဆိုင်ကယ်နဲ့ဝင်တိုက်မိရာကနေဆိုင်ကယ်မောင်းတဲ့ဒုတိယအရာခံဗိုလ်တယောက်တေဆုံးသွားတယ်လို့ဒေသခံနိုင်ကူညီမှုအသင်းစီကသိရပါဗျ။ဂိယုနာရှင်လူမှုကူညီရေးအသင်းတာဝန်ရှိသူကတက္ကံဘက်ကနေပြင်မနာဘက်ကိုလမ်းကျိတ်ဆက်ကလမ်းဟောင်းပေါ်ကနေမောင်းလာတာကိုအနောက်ကနေဆိုင်ကယ်ကဝင်တိုက်မိတာဆိုင်ကယ်မောင်းသူတော့ပွဲချင်းပြီးတေသွားတယ်။နောက်ကလိုက်စီးတဲ့ကလေးကတော့ဒဏ်ရာရသွားတယ်လို့ပြောပါဗျ။လမ်းကျိတ်ဆက်ကိုဝင်တိုက်ပြီးတေဆုံးသွားသူကတော့ကာကွယ်ဦးစည်းချုပ်ယုံကြည်မှဒုအရာခံဗိုလ်အောင်မြင်သူဖြစ်ပြီးနဖူးကွဲထံရနဲ့နေရာတွင်ပဲပွဲချင်းပြီးတေဆုံးကတမတော်စေယုံကရင်တထောင်ကိုပို့ဆောင်ပေးခဲ့ရပါတယ်။ထံရရတဲ့ကလေးငယ်ကိုတော့ပြည်သူစေယုံကရင်တထောင်ကိုပို့ဆောင်ပေးခဲ့တယ်လို့ဂိယုနာရှင်လူမှုကွန်ကြီးရဲ့အသင်းကသိရပါတယ်။ဆက်လက်ပြီး AR တိုင်းကျောင်းကုန်းမြို့နယ်မှာ
ဧပြီလ29ရက်နေ့မနက်ပိုင်းကမြို့မရဲစခန်းကနေအချုပ်သားရှေ့ဦးအချုပ်ခန်းဖောက်ပြေးမှုဖြစ်ပွားတာကြောင့်တာဝန်မှုနဲ့ကင်းအဖွဲ့ကဖမ်းဆီးခံထားရတယ်လို့ရဲတပ်ဖွဲ့အတိုင်းဝိုင်းထံကသိရပါတယ်။အဆိုပါထွက်ပြေးလွတ်မြောက်သွားတဲ့အချုပ်သားရှေ့ဦးတွေက၅ဦးကိုရပ်ပိုင်းအတွင်းမှာပြန်လည်ဖမ်းဆီးနိုင်ခဲ့ပေမဲ့တာဝန်မှုတူရဲအုံနဲ့ကင်းတာဝန်၅ဦးကိုထိမ့်သိမ်းစစ်မေးတာတွေပြုလုပ်နေတယ်လို့ရဲတပ်ဖွဲ့ဝင်တွေကပြောဆိုပါတယ်။ထွက်ပြေးသွားတဲ့အချုပ်သားတွေထဲက၅ဦးကိုတော့ပြန်ဖမ်းမိထားပြီ။ဒါပေမဲ့ဒူရဲအုံနဲ့ကင်းအဖွဲ့ကတော့တာဝန်ပေါ်ရုံမှုနဲ့ထိမ့်သိမ်းစစ်ဆေးနေတဲ့သဘောပါ။စုံခုံလုပ်ပြီးတော့စစ်ဆေးသွားဖို့လည်းရှိပါမယ်လို့ရဲတပ်ဖွဲ့ဝင်တဦးက ARD Time ကိုပြောပါရယ်။အချုပ်သားထွက်ပြေးလွတ်မြောက်မှုကြောင့်ဒူရဲအုံကနေယာရုတဆင်ရှောင်းအပြစ်ထံခံရနိုင်ပြီး၊ကျန်တဲ့ကင်းအဖွဲ့ဝင်အခြားအဆင့်ရဲတပ်ဖွဲ့ဝင်တွေကတော့ထောင်ကျနိုင်တယ်လို့ဆိုပါရယ်။ဖန်စီထိန်သိမ်းခံရတဲ့ဒူရဲအုံနဲ့အခြားအဆင့်တပ်ဖွဲ့ဝင်တွေရဲ့အမိကို ARD Time သတင်းဌာနအနေနဲ့အသေးစားတည်ပြနိုင်ခြင်းမရှိသေးပါဘူး။အချုပ်သားထွက်ပြေးလွတ်မြောက်မှုကြောင့်ရဲတရားရုံးကနေစုံခုံဖွဲ့စစ်ဆေးပြီးဒူရဲအုံကိုယာရုအဆင့်ဆင့်ချကအခြားအဆင့်ရဲတပ်ဖွဲ့ဝင်တွေကိုတော့ရဲစည်းကမ်းထိန်သိမ်းရေးဥပဒေပုံမှ18စလုံးအရာထောင်နဲ့3နှစ်အထိပြစ်ဒဏ်ချမှတ်ခံရနိုင်တယ်လို့ရဲတပ်ဖွဲ့ဝင်တွေကပြောဆိုပါရယ်။နောက်ထပ်မှန်သိရှိရတဲ့သတင်းကတော့စစ်ကောင်စီအားတော်လှန်ရန်အားထက်တန်သည့်ပရိုစောကွယ်ထူးဝင်ကင်းရဲမျိုးသားအစီအယုံ KNU ရဲ့ဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်ခင်ရကြောင်းဒေသရင်းသတင်းဌာနတစ်ခုဖြစ်တဲ့ကင်းရဲမျိုးသားမီဒီယာမှဖော်ပြထားပါရယ်ပရိုစောကွယ်ထူးဝင်အား KNU ရဲ့စေဦးမြောက်ဥက္ကဋ္ဌအဖြစ်18ကြိမ်မြောက်ညီလာခံယနေ့မှရွေးချယ်တင်မြှောက်ခဲ့ခြင်းဖြစ်ပါရယ် KSSS KNU ဥက္ကဋ္ဌများသည်စောဆန်ဖိုးသိန်း1948မှမေလအထိစောပါဦးကြီး1948မှ1950စကောလေတော်1950မှ1953စောဟန္တာသာမွေ1953မှ1963မမ္မဇန်1963မှ1985စောဘုံမြ1986 2000ခုနှစ်အထိစောဘတင်စိန်2000ခုနှစ်မှ2008ခုနှစ်စောတာမလာဘော2008မှ2012စောမှုသူစေဖို့2012မှ2023နဲ့ယခုစေဦးမြောက်ဥက္ကဋ္ဌအဖြစ်ပရိုစောကွယ်ထူးဝင်အားရွေးချယ်တင်မြှောက်ခဲ့ခြင်းဖြစ်ပါတယ်။ပရိုစောကွယ်ထူးဝင်သည် KNU ဒုတိယဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့သူဖြစ်ပြီးမဲစနစ်နဲ့ရွေးချယ်ခဲ့ရာတွင်စေဦးမြောက်ဥက္ကဋ္ဌအဖြစ်ရွေးချယ်ခံခဲ့ရခြင်းဖြစ်ပါတယ်။ KNU ဥက္ကဋ္ဌရွေးချယ်ရာ၌အပြိုင်ရွေးချယ်ခဲ့သည့်ညောင်လေးပင်ခရိုင်ဥက္ကဋ္ဌတမဟာ3မှပရိုစောဆဲကီနဲ့ပရိုစောကွယ်ထူးဝင်သည်မဲမကွာသဖြင့်ဒုတိယအကြိမ်မဲစနစ်နဲ့ထပ်မံရွေးချယ်မှုပြုလုပ်ပြီးတဲ့နောက်ပရိုစောကွယ်ထူးဝင်သည့်နှမဲအသာနဲ့အနိုင်ရရှိခဲ့ခြင်းလည်းဖြစ်ပါရယ်။ရခိုင်ဥက္ကဋ္ဌဖြစ်သူမူထူးစေဖို့သည်အသက်အရွယ်ကြီးရင်မှုနဲ့အတူဥက္ကဋ္ဌရွေးချယ်မှုတွင်ဝင်ရောက်ရွေးချယ်မခံခဲ့ကြောင်းသိရပါရယ်။လက်ရှိဥက္ကဋ္ဌအဖြစ်အနိုင်ရရှိခဲ့သည့်ပရိုစောကွယ်ထူးဝင်သည့်စစ်ကောင်စီအားတော်လှန်တိုက်ခိုက်ရန်အားသာတော်သူဖြစ်ပြီးရခိုင်ဥက္ကဋ္ဌဟောင်းစောမူထူးစေဖို့နဲ့သဘောထားကွဲလဲမှုများရှိခဲ့သူတဦးလည်းဖြစ်ပါရယ်။KNU ညီလာခံအား၄နှစ်တကြိမ်ကျင်းပခဲ့တော့လေ COVID-19 နဲ့ဆေးရနာသိမ်းမှုကြောင့်အစည်းအဝေးတည်နောက်ကျခဲ့ပြီးအစည်းအဝေးကာလတွင်လည်း online ဆိုင်ရာအနှောက်အယှက်များကြုံတွေ့ခဲ့ရပါတယ်။ KNU ညီလာခံပြည်သူနောက်တွင်လည်းစစ်ဘဆိုင်ရာညီလာခံကိုဆက်လက်ပြုလုပ်မည်ဖြစ်ကြောင်း KNU လက်အောက်တွင် KNLA, KNDO နဲ့ KNFB တို့ရှိက KNLA စေဦးစီးချုပ်ဗိုလ်ချုပ်ကြီးစောကျော်နီ KNDO စေဦးစီးချုပ်ဗိုလ်မှူးချုပ်စောရှိလေနဲ့KNPF ရဲချုပ်ရဲမှူးကြီးစောကြီးတို့ကလက်ရှိအချိန်အထိတာဝန်ယူထားကြောင်းလည်းသိရပါဗျ။ဒီသတင်းနဲ့ပတ်သက်ပြီးကိုစင်တော်နိုင်မှလည်း NCA ကိုဖတ်တွေ့ထားတဲ့ဥက္ကဋ္ဌဟောင်းတော်လစ်သွားပြီးဒီဥက္ကဋ္ဌတစ်လက်ထံမှာထူးခြားမှုရှိလားမလားစောင့်ကြည့်ရမယ်ဆိုပြီးပြောဆိုကာတော်လန်စာရေးဆရာတဦးမှလည်း KNU ကဘာနဲ့တူနေလဲဆိုတော့ချီးပင်နေတဲ့ဗထမများလို့ဖြစ်နေတာအရေးအသွေးကောင်းတဲ့တန်ဖိုးကြီးရဲ့ KNU တက်မဟာ12356ကအုပ်ချုပ်ရေးပိုင်းကတပ်ပိုင်းကတော်လှန်ရေးသမားတွေကတိုင်းပြည်နယ်လူမျိုးအတွက်ဆွန်းဆွန်းတမန်အလုပ်လုပ်တယ်။ရန်သူကိုရန်သူလိုမြင်ပြီးတိုက်ခိုက်တော်လှန်နေကြတယ်။တော်လှန်သူတွေရှိနေလို့ကရင်တော်လှန်ရေးသမားကຫນွေဦးတော်လှန်ရေးအတွက်တံမိုးမဖြစ်နိုင်နဲ့အသုံးဝင်တဲ့အဖွဲ့အစည်းအဖြစ်တည်ရှိနေပေမဲ့လက်ရှိ KNU ဗဟိုနယ်တက်မဟာ9ကမတရားအာဏာယူထားတဲ့ခေါင်းဆောင်ချီးထုတ်တွေရဲ့အောက်တန်းကျရုပ်မာတဲ့လုပ်ရက်တွေကြောင့်ပြည်သူသားမကနိုင်ငံတကာကပါနှာခေါင်းရှုံနာခံနေရတယ်။ချီးပေနေတဲ့ဗထများလို့ပေါ့ဒီတော့ဗထများမှာပေးနေတဲ့အရှုပ်ထုတ်တွေကိုတုတ်တင်ဆေးကြောပြဖို့လိုတယ်။
မဟုတ်ရင်တော့ဘလောက်အရေးအသွေးရှိရှိတန်ဖိုးရှိရှိလူတွေကနှာခေါင်းရှုံရွှန်ရှာတာကိုဆက်လက်ခံနေရအောင်မှာပါပဲ။မူရင်စေဝါလူကုန်ကူးမှုစသောမတရားသောအလုပ်တွေနဲ့ပြည်နေတဲ့ရာဇဝဲခိုင်းမာဖီးယားခိုင်းနဲ့မာဖီးယားမျိုးတွေကိုမြန်မာသားမကကဘာကပါအယုံဆိုင်နေကြတာဖြစ်တယ်။ဒါကြောင့်ဒီလိုအဖွဲ့အစည်းတွေနဲ့ပတ်သက်နေသူအလုပ်အတူတွဲလုပ်နေသူတွေကို KNU အဖွဲ့အစည်းတွေကနေအပီးပိုင်ရှင်းပြဖို့လိုတယ်။မဟုတ်ရင်တော့နှစ်80ကျော်ဂုံတိတ်ခါထိမ့်သိမ်းခဲ့ရသော KNU နဲ့ကင်းဒေါ်လန်ရေးသားမကကင်းပြည်သူအားလုံးရဲ့ဂုံတိတ်ခါကချီးရွှင်းနေကြသောအားထက်ကိုပို့ပြီးဆိုးလိမ့်မယ်လို့ပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းဒေါ်လန်ရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။